တဆကြောင်ရောက်ကလာမေးပြခဲ့ရင်မင်းနဲ့ကြောင်တွေမပြောပြချင်ဘူးကဲလို့မြတ်ကြောင်ရောက်ကလာမေးပြခဲ့ရင်မင်းနဲ့ကြောင်တွေမပြောပြချင်ဘူးငါမလို့ဖြေရမလဲအဖြေကမင်းစီမငါမသိပါကွာငါမလို့ဖြေရမလဲအဖြေကမင်းစီမချေရတို့ဝေးသွားရင်မလွယ်ဘူးချေရဲ့မောင်နေတဲ့လမ်းမှာထပ်မှငါတယောက်တည်းယူတကယ်ဝေးသွားရင်ခံစားရမယ်ပျော်ရွှင်ခဲ့တော့ရဲ့တိတ်တွေငါမမေ့သေးဘူးနေဝင်လာလိုက်ပြန်ထွက်လိုက်ရင်ကိုဓာတ်နဲ့ထထဆိုင်ဒါကိုလက်ခံထားတာငါလူမိုင်းနေချင်တော့လိုက်ပြန်တက်လိုက်ရင်ကိုသွားနဲ့ထထကိုင်းဒါကိုလက်ခံထားတာငါလူမိုင်းသစ္စာရှိသူတိုင်းတွေ့ကမြဲရဲ့ဖောက်ပြန်နေသူတိုင်းတွေ့ကပျော်ရွှင်မှုဒါကိုလက်ခံချင်မှုတရားမမျောတော့ပါဘူးတို့တဆကြောင်ရောက်ကလာမေးပြခဲ့ရင်မင်းနဲ့ချောင်းတွေမပြောပြချင်ဘူးကဲလို့မြကြောင်ရောက်ကလာမေးပြခဲ့ရင်မင်းနဲ့ချောင်းတွေမပြောပြချင်ဘူးငါမလို့ဖြေရမလဲအဖြေကမင်းစီမငါမသိပါကွာငါမလို့ဖြေရမလဲအဖြေကမင်းစီမချေရမလွယ်ဘူးချေရဲ့မောင်နေတဲ့လမ်းမှာတမငါတယောက်တည်းယူတကယ်ဝေးသွားရင်ခံစားရမယ်ပျော်ရွှင်ခဲ့တော့ရဲ့တိတ်တွေငါမမေ့သေးဘူးနေဝင်လာလိုက်ပြန်ထွက်လိုက်ရင်ကိုဓာတ်နဲ့ထထဆိုင်ဒါကိုလက်ခံထားတာငါလူမိုင်းနေချင်တော့လိုက်ပြန်တက်လိုက်ရင်ကိုသွားနဲ့ထထကိုင်းဒါကိုလက်ခံထားတာငါလူမိုင်းရှိသူတိုင်းတွေ့ကမြဲရဲ့ဖောက်ပြန်နေသူတိုင်းတွေ့ကပျော်ရွှင်မှုဒါကိုလက်ခံချင်မှုတရားမမျောတော့ပါဘူးမတော်တဆကြောင်ရောက်ကလာမေးပြခဲ့ရင်မင်းနဲ့ချောင်းတွေမပြောပြချင်ဘူးကဲလို့မြကြောင်ရောက်ကလာမေးပြခဲ့ရင်မင်းနဲ့ချောင်းတွေမပြောပြချင်ဘူးငါမလို့ဖြေရမလဲအဖြေကမင်းစီမငါမသိပါကွာငါဘယ်လိုဖြေရမလဲအဖြေကမင်းစီမချေရတော့တဆကြောင်ရောက်ကလာမေးပြခဲ့ရင်မင်းနဲ့ချောင်းတွေမပြောပြချင်ဘူးကဲလို့မြကြောင်ရောက်ကလာမေးပြခဲ့ရင်မင်းနဲ့ချောင်းတွေမပြောပြချင်ဘူးငါဘယ်လိုဖြေရမလဲအဖြေကမင်းစီမငါ